မင်္ဂလာပါ။ဟုတ်ပါပါ။ဟုတ်ကျွန်တော်ရဲ့ဒီ opinion center podcast နဲ့ကြိုဆိုပါတယ်။ဒီနေ့ကတော့ကျွန်တော်ကဲဆာဒါ comedy in the city ရဲ့ creator ပေါ့နော်။ဘိုးအဆင်ပြေဘိုးနာမည်လေးတစ်ချက်တော့ဟုတ်ကဲ့ကျွန်တော်နာမည်ရေဝနာပါ။ဟုတ်ကဲ့အခုမှဒါပထမဆုံးကျွန်တော်လည်းဟိုပြောရရင်နည်းနည်းခုံယူပဲဗျာဒီလားဘိုးကတခါဟိုဘယ်လိုပြောရမလဲတခြားဘယ်မီဒီယာမှာလည်းအဲ့လိုဒီ interview မျိုးတွေစကားအဲ့လိုမျိုး talk show တွေလည်းမလုပ်ဘူးဆိုတော့ဒီမှာလာပြီးပြောပြရတဲ့အတွက်ဟိုကျေးဇူးတင်တယ်ဟုတ်ကဲ့ပါအဲ့ဒါတော့အရင်ဆုံးပြောချင်တယ်ပေါ့နော်အဲ့တော့သိချင်တာကတော့ဘိုးဒီဟာတွေဟိုဒီ comedy ဆိုရဲ့ဟာကိုဘယ်လိုစပြီးတော့ဘယ်မှာစရင်းနှီးလဲပြီးတော့ဘယ်လိုဖြစ်ပြီးတော့ကိုယ့်ကိုယ်ငါငါလုပ်တာကြီးရဲဆိုတော့ဘယ်လိုဖြစ်ပြီးတော့သိတာဟောဟောပေါ့ဟိုကောမဒီဆန်းစားတော့ကိုကူကိုကတော့ရှိရရှိတယ်ဒါပေမဲ့အဲ့လိုမျိုးကြီးကျွန်တော်အပြင်မှာတော့ခက်တီတီနေတယ်ဒါပေမဲ့အဲ့လိုမျိုးစိတ်ထဲမှာတော့အဲ့လိုကောမဒီဆန်းရှိရတယ်ဒါပေမဲ့ငါမှအဲ့ဒါနဲ့ပတ်သက်ပြီးတော့လည်းမလုပ်ဖြစ်ပြီးတော့ပြီးတော့ကိုကြီးလာမှအဲ့ဒါဘယ်လိုပြောမလဲ discover ဖြစ်သွားတာဘာမှကောမဒီဆန်းစားအဲ့လောက်ရှိတယ်အဲ့လိုမျိုးပေါ့အဲ့လို discover ဖြစ်သွားတာပေါ့အဲ့တော့ထားပါတော့ဘယ်ဟာတွေကိုကြည်ရင်းနဲ့အဲ့လိုမျိုးသိတာလဲဒါမှမဟုတ်ကိုကောင်းနေမှစဉ်းစားအဲ့လိုဘယ်ချိန်တော့မှဖြစ်အောင်အဲ့လိုမျိုးဟုတ်ကဲ့အဲ့လိုပြောရင် comedy in the city ဘယ်လိုစတယ်ပြောရင်ဟုတ် comedy in the city ဘယ်လိုစဆိုတော့ကျွန်တော်အဲ့ဒီကျွန်တော် studio ကျွန်တော်တန်ရှင်းရေးလုပ်နေတာအဲ့ဒီပေါ့ကျွန်တော်အဲ့ video clip လေးတွေ့လာပါနေထူးနိုင် video clip နဲ့ခုတွေ့ရပါတွေ့ရင်အဲ့ဒါကျွန်တော်ကြည့်ပြီးတော့ကိုယ့်ကိုစိတ်ငွေ့ရင်ပြီးတော့တွေးပြီးတော့ရှိရအောင်ကိုယ့်ကပေးပြီးရှိပြီးတော့တော်တော်လေးရှိပြီးတော့အိမ်မှာခွေးခွေးထားခွေးရလဲကြောင်ရတယ်ပေါ့ဒီပေါ့ဘာဖြစ်လာလဲဆိုတော့အဲ့ဒီကကိုယ့်ကိုတည်လိုက်တယ်ဟာငါလာတစ်ခုခုလုပ်မယ်ပေါ့နော်ကို personal page ဆောင်ရတကယ်ရင်းနေကိုပြောင်းမယ်ဆိုပြီးတော့အဲ့လိုမျိုးလုပ်ပြီးတော့ record လုပ်လိုက်တယ် record လုပ်ပြီးတော့တင်တော့အဲ့မှာ share တော့ပိတ်လိုက်တယ်ဆိုတော့ share ပိတ်ထားပြီးတော့အောက်မှာ comment အဲ့တော့အဲ့လို page number နဲ့တင်လိုက်တာဟုတ်ကျွန်တော် personal account နဲ့ဟုတ်ဟိုဟိုကလည်းလုပ်ထားတယ် only fans ပေါ့နော် data လေးအဲ့လိုလုပ်ပြီးတော့တင်လိုက်တယ် comment တွေရော like တွေရောများလာချိန်မှာကြောက်ပြီးတော့ဖြတ်လိုက်တယ်ဆိုတော့ပြန်အောင်ပါဆိုလို့ဆိုဆိုဖြတ်ပြီးတော့နှစ်ပုတ်လုပ်ထားတာပေါ့နော်နောက်တစ်ပုတ်ထပ်လုပ်တယ်နောက်တစ်ပုတ်ထပ်လုပ်တယ်ပြီးတော့ကျွန်တော်ရဲ့အဲ့ comedy in the city ဆိုပြီးတော့ page တွေတစ်ခုလုပ်ပြီးတော့ video တင်ထားโอเคဘယ်သူမှလည်းမပြပါဘူးဟုတ်ကဲ့အဲ့တနေ့ကမြင်သွားတဲ့တငယ်ချင်းအားလို့ပေါ့နော်ဒီဗီဒီယိုလေးသူကြည့်ချင်တယ်ဆိုပြီးပြန်ပြောင်းသွားဆို page ဖွင့်လိုက်တာအော်အဲ့တော့ကျွန်တော်ကဘာလို့ပါပါထိုင်နေတဲ့စကားပြောနေအဲ့လိုပဲတငယ်ချင်းတွေစကားပြောနေပြန်ပိတ်ဖို့မေ့သွားအော်တော့အဲ့ share လိုက်တာ share လိုက်တော့ကျွန်တော်ညအိတ်တယ်ညအိတ်ပြီးတော့မနေ့မိုးလင်းလာတော့ Facebook ကဖွင့်လို့မရအောင်ကျွန်တော် Facebook ပြတ်သွားလာကြောင်းကြောင်းအဲ့လိုလုပ်တာ notification တွေကအများကြီးအများကြီးအဲ့မှာတောင်းကြည့်သွားတယ်တဲ့မှာကျွန်တော်မသိဘူးတော့အော်ကြောင်မြောက်ပါ။ဟောအလောက်တော့ရောက်ပါလေ။ရောက်ပါရဲ့။အဲ့လိုပဲအဲ့လည်းဆက်တွင်းနဲ့ဆက်တွင်းနဲ့ကြီးနေအဲ့မှာတစ်ရက်တည်းကျွန်တော် follower 4000လောက်မသိတတ်သွား။လုံးဝ0ပါနေညာရင်းကြီး။ကျွန်တော်ကျန်းလာ။အဲ့တော့ဒီအဲ့တော့မှဒါကိုကိုဒီဇိုင်းမမတ်လုပ်မယ်ဆိုပြီးတော့အဲ့မှာမှဆုံးဖြတ်ဖြစ်သွားတာ။မဆုံးဖြတ်ဘူးကျွန်တော်၃ပုတ်လောက်လုပ်ပြီးရချင်းမှာဆက်မလုပ်တော့ဘူး။ဆုံးမလုပ်ဆုံးမလုပ်တော့ဘူးပေါ့တကယ်လို့။ဘိုးကတခြားလုပ်ငယ်လုပ်တယ်ဆိုတာတခြားကဟိုကျွန်တော် interior designer လုပ်တယ်။အဲ့တော့အိုးအဲ့လိုအခုလုံနေသေးတာဟောလက်ရှိလည်းလုံနေမှာအော်ဟုတ်ကဲ့ဒါပေမဲ့အပတ်တော့နည်းနည်းအခုချိန်မှာနည်းနည်းအားနေသွားပြီဟုတ်ကဲ့အဲ့တော့ဒီနှစ်ခုရှင်းလာမယ်ဆိုရင်ဒီ comedy နဲ့ခုနကပြောပါဒီဇိုင်းဘိုင်းနဲ့ဆိုဘယ်ဟာကိုကိုကိုပို့အားတန်တယ်ဟောကျွန်တော်ကအခုကျွန်တော်ကိုယ်တိုင်ကလည်းအနုပညာကြီးငယ်ငယ်ကလုပ်တယ်ဟောတာလည်းပါတယ်ဒီ channel ကျန်တဲ့ music video ပါတယ်အကုန်လုပ်တယ်ဆိုတော့ comedy in the city ကိုပို့ပြီးတော့ outside ဖြစ်တယ်ဟုတ်ကဲ့ဒီအားကျွန်တော်တို့ဟိုကျွန်တော်ဖော်ပြနေတဲ့ idea တွေတုတ်ပိုင်ခွင့်ရှိရတဲ့အများကြီး opportunity တွေထွက်လာတာပေါ့ဟုတ်ကဲ့အပြီးတော့နောက်တစ်ခုပေါ့ဟိုဟိုပေးသက်တွေလည်းသိရင်သိကြမှာပေါ့နော်ဒီခုနပြောရရုပ်ရှင်တွေကိုကိုယ်ကပြန်ပြီးတော့ဟို comedy ပေါ့ဒီဟာသပြန်လုပ်တဲ့အချိန်ကျတော့အဲ့လိုကြိုက်တဲ့လူတွေရှိတာဟိုဥမာထားပါတော့ရုပ်ရှင် production တို့ဘာလို့လဲနှိရတာတွေပဲရှိတာဟုတ်ရှိရရှိရဆိုတော့ကျွန်တော် video တစ်ခုလုပ်မယ်ဆိုရင်အတိပေးရအတိပေးရဟိုအရင်ဆုံးအတင်လုပ်ခဲ့ရတော့အတိမပေးရဘူး။နောက်ပိုင်းကျတော့ကိုကဟိုဒီဟာလေးကိုဒီဇိုင်းမမတ်တေချာလုပ်မယ်ဆိုတော့ကျွန်တော် fair use ရမှာဝင်အောင်ပေါ့နော်။တခါလေးကကျွန်တော်ကြီးပါကောင်းပါ။ပါကောင်းပါ။အဲ့လိုများကျတော့ကျွန်တော်ကအတိပေးရတယ်အဲ့ဒီလိုရှိပါတယ်တကယ်မှာအဲ့လိုမျိုးအတိပေးပြီးမှကျွန်တော်လုပ်တာ။တကယ်လို့မကြိုက်ဘူးဘာများဖြစ်တယ်ဆိုရင်လည်းကျွန်တော်အလိုက်တစည်းသွားတယ်ပဲအဲ့လိုပေါ့။ဒါပေမဲ့အဲ့လိုမျိုးတော့မရှိပါဘူး။ဟုတ်ကဲ့။အဲ့တော့ဟိုအခုဒီဟို comedy ပေါ့။ comedy ကိုစပြီးတော့ဟိုပြောချင်တာတော့ဘယ်အရွယ်လောက်မှစပြီးတော့တည်ရလဲ။ဟာတော့ဒီလိုမျိုးအဲ့လိုမျိုး schedule လုပ်ဖို့ဆိုရဲအဲ့ဒီဟာကိုဘိုးတနေရာမှာတွေ့လို့ကိုယ်ပိုင်လိုက်လုပ်ကြည့်အောင်အဲ့လိုဘယ်လိုပြောရမလဲအဲ့ဟာဒီ comedy ကိုဘယ်မှာစပြီးတော့ထဲထဲဝင်ဝင်တည်အဲ့လိုမျိုးကျွန်တော် stand up လေးကြိုက်တယ် stand up လေးကြိုက်တာကြီးအသက်ကြီးတာတစ်ပိုင်းမှာ stand up လေးကြိုက်တယ်ဘောနော် stand up လေးကြိုက် stand up လေးကြည့်ရပြီးတော့အဲ့ဒါကြီးရအဲ့ဒီတည်းကျွန်တော်အဲ့လောက်ကြီး inspiration မရှိဘူးဘယ်လဲလုံးနိုင်မဲ့လို့လည်းမသိဘူးအဲ့လိုပဲကြီးရင်ကြီးရင်ねအဲ့
အဓိကတော့စိတ်ကူးပေါ့ဗျာကျွန်တော်အမြဲအဲ့လိုအမြဲတွေးနေတယ်တွေးနေအဲ့လိုလမ်းခေါင်းထဲမှာလို့ဇလန်းနေနေတွေးရဒါပေမဲ့ comedy ဘက်ကဘယ်တော့မှမတွေးဘူးတွေးဘူးအော်အဲ့ကျွန်တော်ဒီ comedy industry လေးစလုပ်ပြီးတော့မှအဲ့ကိုအမြဲတော်တော်လုံးတွေးရတဲ့ဟာကြီးอ่ะအခုချိန်တော့ပြန်ပြီးတော့ click လုပ်ဖြစ်တော့တော့အောင်ပို့ကောင်းပါဟုတ်ကဲ့အဲ့တော့ဒီ stand up တွေကြည့်ရဆိုတော့ဒီဟိုဘယ်လိုမှဘယ် comedian သဘောကျတယ်ကျွန်တော် stand up တွေမှာအရင်စပြီးတော့တကယ် stand up ကိုတည်တာ Russell Peter နဲ့ Russell Peter ဆက်ပြီးတော့တူတူပဲအကိုလည်း Russell Peter နဲ့ပဲတည်ရလို့ပြောတာအဲတော့က YouTube မှာအဲအဲ့ကဆုတ်တယ်အကိုလည်း Singapore မှာကြောင်းတက်နေတော့အဲ့မှာ तू ကတော်တော်ပေါက်တယ်ဘယ်လိုဖြစ်ပြီးပေါက်တယ်အောင်သူဟို तू ကလေးကိုရိုက်တဲ့ဟာနဲ့အဲ့ joke နဲ့တော်တော်ပေါက်တယ်ဟိုအဲ့ joke နဲ့ကသူ့ဖေအဲ့ဟာနဲ့အဲ့ဟာနဲ့တော်တော်ပေါက်ပြီးတော့မှာไอ้ไอ้หมาดีหาชื่ออ่ะเดี๋ยวโหမျိုးชื่อเลยตัวติดอ่ะป่ะเนาะเออนาวไปจ่ายเนาะตะเพียอะกูเมียนมาบีมา Netflix ยาล่ะเนาะเลยไอ้หมาสแตนด์อัพโชว์นี่ตลอดเมียนมาจี้ผิดเลยเนาะ YouTube มาเลยตลอดเมียนมาจี้ผิดเลยโหไอ้อะกูนาวไปไอ้หนูမျိုးถ้าว่าโหตะเกลุอขွင့်ให้ไปได้เนาะสแตนด์อัพดีไปโชว์ไปไปลงขึ้นล่ะลงมาล่ะเออลงผู้ชื่อลงผู้ชื่อแล้วจนเราอายี preparation ลงออกมาป่ะโอเคพี่ก็ဦးဒီကြတယ်များရှိတယ်ကို audience မှာလည်း stand up ကိုဘယ်သူဟိုပါဘောเนาะတကယ်နားလဲလူရှိရတော့အများကြီးရော preparation တော့လောက်တာလောက်မယ်ကျွန်တော်လောက်ချင်တယ်ဟုတ်ကဲ့ဟုတ်ကဲ့အဲ့တော့ဟိုပါဘောဘိုးဟာကြတော့ဒီ comedy မှာပြောမယ်လို့ဆိုတော့ဒီ sketch show ပေါ့ sketch show ဆိုတော့ဟိုအကုန်လုံးကိုယ်တိုင်တေချာအကုန်လုံးစဉ်းစားရမှာပေါ့ကိုကအကုန်လုံး details အကုန်လိုက်စဉ်းစားပြီးအဲ့ဒီဒါကိုဖြစ်ဖို့အတွက်ကြတယ်ကိုပံ့ပိုးတဲ့လူတွေလည်းရှိမှရမှာเนาะရှိပါတယ်ကျွန်တော်အခုဟိုကျွန်တော် crew တင်နေစားပြီးအဲ့လိုလုပ်နေဟုတ်ကဲ့ဂျာမလည်းဒီလိုပဲပေါ့နော်ဂျုံနဲ့ဂျုံနဲ့ဆိုကျွန်တော်ကူညီပေးရလို့လေအများကြီးဆိုတော့ဗီဒီယိုတစ်ခုရိုက်ဖို့ဆိုတာမလိုဘူးတော်ရဟုတ်တယ်အိုင်ဒီယာဘိုင်းကတော့ကျွန်တော်ကရန်စထရစ်တယ်ကျွန်တော်အိုင်ဒီယာပေါ်မှောက်ရအောင်ဆိုတော့ကျွန်တော်အဲ့ဒီဘိုင်းတော့အရန်ဟောဖြစ်တယ်ကျွန်တော်ဇလန်းစာရေးရတာလို့မျိုးတခါရဲ့ဘယ်လိုရိုက်မလဲဆိုတော့စဉ်းစားပြီးတော့စဉ်းစားပြီးလားအဲ့တော့ထားပါဇလန်းစဉ်းစားရဲ့ process မှာတော့ကိုကဟိုရုပ်တရက်ပေါ်လာတာဒါမှမဟုတ်ဒီလိုမျိုးဒီဟာကိုကိုကဥတီပြီးတော့ထားပါဥမာရုပ်ရှင်တကားကိုပဲဖြစ်ဖြစ်တုံးလေးကားကိုပဲဖြစ်အဲ့လိုမျိုးဥတီပြီးတော့ဒါသူ့ဒါတော့ငါဟာတာလုံးမယ်အဲ့လိုမျိုးကနောက်မယ်ဆိုရယ်ပုံစံမျိုးနဲ့လောက်တာလားဒါမှမဟုတ်ဘယ်လိုမျိုးလဲကျွန်တော်ထွက်လာတဲ့ idea အလုံးက accident နေ accident ကိုတော့အဲ့လိုလုံးဝအဲ့လိုဒိန်းဆိုထွက်လာတဲ့အချိန်ကအဲ့ချိန်ကကျွန်တော်ဘလောက်ပဲ agent နဲ့ဘာပဲလုပ်နေနေအကုန်ပြစ်ပြီးတော့အာ server ရေးအဲ့တော့ဟိုအဲ့လိုမျိုး idea တွေကသူကသူထွက်လာအဲ့လိုရုပ်တရက်ပေါ့ရုပ်တရက်အဲ့လိုမျိုးထွက်လာထွက်လာအဲ့ဒါကပို့ပြီးတော့မိုက်တယ်အဲ့အဲ့တော့ဟိုအဲ့လိုမျိုးကြာတခါရေးချရေးပြီးတော့အမှတ်ထားပြီးတော့ဟို bro အဲ့လိုမျိုး detail ရေးတဲ့ဟာကို blah blah ကြာတယ်ပေါ့ bro တကယ်လို့ဟိုဟာဖြစ်တယ် detail ကမကြာမကြာအဓိကကြာလာအဲ့ idea ပေါ်လာပေါ့ idea ပေါ်လာပေါ့အဲ့ idea အစဆုံး A to B ပေါ့ A point မှာအဲ့ idea ကိုအကြမ်းပြင်းထားပေါ့ကြာ detail ကတော့လာမကြာ detail ကတော့သူဖြည့်နေစဉ်းစားစဉ်းစားပါဟုတ်ဟုတ်အချိန်ကတော့အဲ့လိုတတ်မှတ်တော့မရှိပါဘူးကိုဘယ်လိုပြောမလဲကိုဖီလာတဲ့အချိန်လောက်သွားတော့ကျွန်တော်အဲ့လိုမျိုးလုံးမယ်ဆိုရင်တယောက်တည်းနေတာများတယောက်တည်းနေများအဲ့ဒီတနေ့ကောင်တော့မလုပ်လို့ကိုကထိုင်ထိုင်ရတာဆောက်တော့နဲ့ထိုင်တွေးအဲ့လိုတွေးပြီးတော့ရေးရအောင်ဟုတ်ကဲ့အဲ့တော့ဒီခုနကတော့ဟိုစိတ်ဝင်စားလို့အကြောင်းအရာလေးတစ်ခုဖျက်မေးခြင်းခုနကတော့ပြောနေတာဒီအဲ့တော့ဟိုစင်ကာပူမှာကျောင်းသားတက်တော့ဘရိုအဲ့ sleep blue sea တယ်ပေါ့အဲ့အကြောင်းအရာလေးနည်းနည်းလာshare ပါဟုတ်ပါကျွန်တော်အဲ့လိုမျိုးသူကြောက်သေးပါတယ်သူကြောက်တတ်တဲ့လူတွေမဟုတ်ဘူးပေါ့နော်ဒါပေမဲ့လူကတော့ဘယ်သူမှဆိုကြောက်တတ်တာပဲဒီကဒါပေမဲ့အဲ့လိုအရင် concern ဖြစ်တယ်ပေါ့မပါဘူးအဲကျွန်တော်အိမ်ပြောင်းပြီးတော့ဂျုံသားရောအများကြီးပဲပထမအိမ်နေမှာလည်းဂျုံမယ်အဲ့လိုမျိုးတငယ်ချင်းနဲ့အိုးလိုက်ဝင်နေတာမှထိုင်နေစပိန်တစ်စီးကဖြတ်သွားလူမပါလားတဲ့အဲ့လိုအားလုံးဘယ်သူမှလည်းစကားတငယ်ချင်းစကားမပြောတော့တစ်ခါတော့ဝင်ပြေးတော့စပိန်လူမပါချစ်စီဟိုတငယ်ချင်းနေပေါ့နော်အဲ့လိုဘရန်မှာထိုင်ရောတယောက်ကထားလို့ဟဲ့အောင်တွေးလိုက်လားလို့မေးလိုက်တဲ့အချိန်မှာအားလုံးကပြေးပါတယ်ပြေးပါတယ်တွေးလိုက်လားဆိုတော့တေချာလို့စပိန်အဖြူလေးပေါ့အာမမေးဘူးအဲ့အိမ်ပြောင်းကျွန်တော်အိမ်နောက်ဆုံးအိမ်ပြောင်းနောက်ဆုံးနေအိမ်ပြောင်းတော့အဲ့လိုအိမ်ရအစ်စ်ပေါ့နော်အိမ်ရအစ်စ်ဆိုတော့အဲ့ဒီဟိုပေါ့အာဘာမှမဖြစ်ဘူးပေါ့အိမ်အစ်စ်ဆိုတော့အဲ့ကွန်ကြီးကြာလို့အဲ့ကွန်ကြီးတုတ်အဲ့ကွန်ကြီးတုတ်တော့ရေရအိမ်ကြီးသားမဆိုးမဆိုးဘူးဆိုတော့နည်းနည်းတန်တရားဝင်တော့ဘာမှဖြစ်ဘူးပေါ့နော်အေးစိတ်အိမ်တော့နောက်ရက်ကျလို့ဟိုလက်သေးနဲ့ကုတ်တဲ့အတန်လေးစပြားတာလို့ပြောတော့အဲ့တော့တယောက်တည်းဆိုတော့တယောက်တည်းကပို့ပြီးတော့ freak out ဖြစ်တာအဲ့မော freak out ဖြစ်တာအကိုလည်းအကိုလည်းစင်ကောင်ကကြောင်းတက်တော့ကြုံမှုရဲ့အဲ့လိုမျိုးသိရမှာအတန်နေတောက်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 အဲ့လိုအတန်နေပြီးရင်ကြုံမှုရဲ့အများကြီးအဲ့လိုမီးရေပါပွင့်နေတာဟိုပါပလိန်အဲ့တိုင်းအိမ်မှာမီးရေပိတ်ခဲ့ပြန်လာမီးရေပွင့်နေအဲ့လိုမျိုးရဲ့ကြုံမှုရဲ့အဲ့ကျွန်တော်အဲ့ဒါစကားမဆက်ဘူးအဲ့ဒါ
ไอ้นี่เนาะบลูซีเหรอวะจนเราคาร์เรนต์เนี่ยบลูซีอ่ะบางทีว่าเราจะเราดีไซน์จ้องตัดตาไม่เหลืออยู่จ้ะโอเคโอเคโอเคตีอ่ะตังค์เงินนี่ชื่อไอ้ดีไซน์น่ะตูมีบ้านจ้ะมาตัวโอเคตัวอ่ะซ้ายอีดิไม่มันเนาะอะผิดนี่จ้ะยูโอเคเปอร์เซ็นต์ขึ้นอ่ะ EC เว้ยดิมากูอ่ะยูรองยูนี่ไอ้ตะแยจ๋าอะไรไม่เข้าจ้ะตะแยจ๋าไอ้นี่เนี่ยไอ้บีโดวอนี่ซาวด์โดอีซินแล้วกูเกรนนอกเวลาผัดไปไอ้เนี่ยอะไรกว่านี่ชื่อสิဒါပဲလေအဲ့ဒါဘလူးစီးနေတဲ့အချိန်တော့တကယ်လားမဟုတ်လားဆိုတော့တည်တယ်။ဒါကိုကတော့တကယ်ခံစားအဲ့တော့ကိုတည်ရဲ့ဘာလဲတော့မကြောက်တော့ဘူးအပြင်းမှန်ဆိုတော့တကယ်လို့ရောမကြောက်ကျွန်တော်တောင်နေနေတာညာတောင်နေဒါပေမဲ့တကယ်လည်းနေလာမှာဒိန်းကိုတွေ့တော့မပြောတတ်ဘူးတည်လားတခုပြင်မှာတခါမှအဲ့လိုတခါမှတော့အချောက်မခံရသေးဘူးပေါ့အဲ့လိုတော့အချောက်မခံဟုတ်โอเคစိတ်တော်ဝင်သွားအဲ့တော့ဟိုကောမဒီဘက်ကိုနည်းနည်းပြန်သွားမယ်အဲ့တော့ဒီဟိုဘရိုနဲ့ပြောချင်တာဒီကောဘလိုခေါ်လဲဟိုကောမဒီအမျိုးအစားတွေပေါ့အဲ့လိုမျိုးဒီမှာကြတော့ဟိုပွင့်နေပြောရရင်မြန်မာပြည်မှာကောမဒီဆိုတာဟိုအောက်လုံးနေများရယ်ဗျာတော်တော်များများသိတယ်မလားအဲ့တော့ဟိုအဲ့ဒီဟာဟိုနားထောင်နေသူတွေနည်းနည်း educate ဖြစ်သွားဘူးအဲ့လိုအဲ့လိုမျိုးလေးနည်းနည်းဟောကောမဒီကကြာကျွန်တော်ကလွတ်လပ်တယ်ပေါ့တခါကြီးကြာဟိုကျွန်တော်တို့ရဲ့ mindset ကကြာကောမဒီတခုလုပ်မယ်ဆိုတခါကြီးကြာ racial ပါပါမယ်ဟုတ်တယ်ဆိုတော့ဟာလေးနည်းနည်းပါတခါကြတော့လည်းအဲ့လိုနည်းနည်း dirty ဖြစ်တဲ့ဟာလေးပါဒါပေမဲ့ကျွန်တော်ကအဲ့လို porting ရဲ့လိုကြီးဆဲရတာတို့တကယ်အရင် sexual ဖြစ်တဲ့ဟာလေး porting ပြောတာတို့ကျွန်တော်မလုပ်ဟုတ်ဟောဒါလုံလည်းမလုပ်တင်လို့ကျွန်တော်ပြန်တယ်အခုကအဲ့လိုရိုင်းမှဟာသားမဟုတ်ဘူးဟုတ်တယ်ကျွန်တော်တွေမှာလည်းပါတဲ့ဟာရှိပါတယ်ဟုတ်ကဲ့ဒါပေမဲ့ကျွန်တော်အဓိကရှောင်းလာကျွန်တော်ဘာသာရေးနဲ့ပတ်သက်တဲ့ comedy ရှောင်းတယ် ratio တကယ်ပြဿနာဖြစ်တဲ့ဟာရှောင်းတယ်ဟုတ်ကဲ့ပြီးတော့အဲ့လိုနိုင်ငံရေးနဲ့ပတ်သက်တာလုံးဝမလုပ်ဘူးပေါ့နော်ကျန်တာတော့ကျွန်တော်ဒီရဲ့လူငယ်ဘာဝဖြစ်ပြတဲ့ဟာဟုတ်ကဲ့တော်တော်များများတော့ကျွန်တော်အတွေ့အကြုံတွေပါအခုနောက်ဆုံးတင်မှာရဲ့ဗီဒီယိုတွေအခုဆက်လုပ်ဖို့ဟာတွေကလည်းကျွန်တော်ဘောမှာတလွဲဖြစ်ခဲ့တဲ့ဟာကိုကိုကပြန်ဆန်းလိုက်တယ်ပေါ့အော်မိုက်တယ်ဆိုအဲ့ဒါဆိုတော့မိုက်ကြပို့ပြီးရတယ် original ဖြစ်တာဟုတ်အဲ့တော့ဟုတ်ကဲ့ပြောဟုတ်ကြားဘူးဆက်ဟုတ်ကောမဒီရဟိုပါပေါ့နော်ကျွန်တော်တို့ဒီကျွန်တော်တွားရဲ့ဒီဇိုင်းကကြတော့ဟိုပါပေါ့ contrast ပေါ့ idea နှစ်ခု꿰နေတာပါဟုတ်ကဲ့အရင် serious ဖြစ်တဲ့ဟာကိုကျွန်တော် and serious လောက်လုပ်ပေးဟုတ်ကဲ့အဲ့တော့လူရဲ့အမြင်မှာလူရဲ့အမြင်မှာတင်မှာလို့꽈နေတဲ့ဟာကိုတိတာတခါကြတော့လေအရင်ဟို and serious ဖြစ်နေရ ayo serious situation လေလောက်လိုက်တယ်အဲ့လို contrast ဖြစ်တဲ့ idea ကိုကျွန်တော်တုံးတယ်ပြီးတော့ irrelevant ဆိုတာဘယ်လိုပြောမလဲမဆိုင်ဘူးမဆိုင်တယ်ဘာမှမဆိုင်တယ်ဟုတ်ကဲ့လာတဲ့ quality ဟုတ်ကဲ့အဲ့လိုမျိုးတုံးတယ်ဒီတရားတော့ကျွန်တော်ရေးပါတယ်ဟာတာရောဒီတရားလို့ဟုတ်ကဲ့ဟုတ်ကဲ့အဲ့တော့ဟိုလိုမျိုးထားပါစိုက်ပါရေးဖို့စီစဉ်ရှိတာဟာသားစီစဉ်တော့မရှိဘူးစာရေးဖို့တော့စီစဉ်ရှိတယ်ကျွန်တော်အဲ့စာရေးတဲ့ဘိုင်းမှာအားနည်းအော်ဟုတ်ကဲ့ဟိုအဲ့တော့ခုနပြောတဲ့ comedy ဟာမှာပေါ့ဒီဘယ်လိုပြောရမလဲအဲ့လိုမျိုး bro တို့လိုဟို educate ပေါ့နည်းနည်းလေးလုပ်ပြီးတော့မှဒီတဖြည်းနဲ့ပြောင်းရမယ်လို့လည်းမြင်တယ်ပေါ့နော်ဒီဟိုဒီအခုဒီမှာကြာတော့တော်တော်များများအငိမ့်ပုံစံပဲပေါ့ဟာသားဆိုရင်လူရှင်တော်ပဲလူရှင်တော်ဆိုကောမီဒီယန်ဆိုဘာမှလို့ဘလို့ဘာသာပြန်ရမလဲလူရှင်တော်ဆိုလည်းမဟုတ်ဘူးသိရမလားအဲ့ဒီဟာဟိုရောဘလို့မြင်လဲပေါ့ဟောပေါ့ကျွန်တော်တို့ကအခုအရင်တော့ကျွန်တော်တို့ကလည်း stand up ဆိုတာကျွန်တော်တို့ stand up ကအငိမ့်ဟုတ်ကဲ့ကျွန်တော်ရဲ့ tradition တော့ဟုတ်ကဲ့အညီတို့ကတို့ flow နဲ့တို့ဟုတ်ကဲ့တို့ဟာနေပါဒါတော့ကျွန်တော်လည်းနားမလဲဘူးကျွန်တော်တို့ကတော့ကျွန်တော်လုပ်တဲ့ design ကတော့ကျွန်တော်က illusion တော့ရမဟုတ်ဘူးဟုတ်ကဲ့ကျွန်တော်ဒီတိုင်းကျွန်တော်က artist တွေပဲဟုတ်ကဲ့ကျွန်တော်က color တွေတုံးတယ်အဲ့ဒါကို visual တွေတုံးတယ်ဟုတ်ကဲ့အဲ့ဒါတွေနဲ့ကျွန်တော် sense အခုပေးရပါဘူးဟုတ်ကဲ့ဒါပေမဲ့အဲ့ဒါကျွန်တော်ကရေးရတဲ့ဘက်ကိုရောက်သွားတယ်ဟုတ်ကဲ့ဒါပေမဲ့အဲ့ဒီဟာတွေနောက်လည်းတော့အဲ့ဒီဟာတွေလုပ်မဲ့ဟာမှာကျွန်တော်မှအများကြီးလေးလားတချင်းတွေပဲရှိရဲကျွန်တော်ဒီ reaction ဘိုင်း camera ဘိုင်းတွေလည်းအများကြီးလေးလားကျွန်တော်တောက်လျှောက်တဲ့ဓာတ်ရဲကျွန်တော်လုပ်ခဲ့တဲ့အခုပုံပေါ်ဘူးอ่ะပိုပြီးလွယ်လာရပါတော့ဟုတ်ကဲ့ဟိုအခုဘယ်လိုပြောရလဲအကျင့်ရွာပြီဆိုတော့နည်းနည်းမြန်လာမြန်လာတော့အဲ့လိုမျိုးပေါ့အဲ့တော့ဒီ pro တို့လို့ဟိုတခြားတိုက်နဲ့ဒီ humor ကိုပေးခဲ့ထားရကြတချို့ကြဟိုအောက်မှာ comment နေရလေဟိုဘယ်လိုပြောရဟိုပွင့်နေပြောရကျွန်တော်အတိအကျထားပါဘူးဟိုသူတားတို့ဘာလို့တင်နေဟိုဟာတာဗျာသူသိရမလားအဲ့လိုမျိုးတင်နေဟာလေဆိုတော့အောက်မှာအဟိုအဲ့လိုမျိုးပေါ့ဘယ်လိုခေါ်မလဲရန်ရှာတဲ့ဟာရဲ့အဲ့လိုမျိုးရေ negative တွေတွေ့ရပေါ့အဲ့အဲ့လိုမျိုးရေကြတော့ဒီဟာကိုလို့နည်းနည်းကျွန်တော်ဘယ်လိုကန်ပြောရလဲကျွန်တော်ကကန်ကောင်းတယ်လို့ပဲပြောအောင်ကျွန်တော် comedy industry page မှာ negative ဖြစ်တဲ့ comment နည်းနည်း share ရှာရှိမရှိဘူးပေါ့ဒါ page ဆိုင်ရှိတယ်ဒါပေမဲ့တော်တော်လေး share ရတယ်လို့ပြောလို့ရတယ် channel page ရှင်တယ်ဟုတ်ကဲ့ဟို Google Drive လေးနေတိုင်းဖတ်နေရအောင်ဟုတ်ကဲ့အဲ့တော့ဒါပေမဲ့အဲ့လိုမျိုးပါလာတဲ့ချိန်ကျကျွန်တော် neglect ပဲလုပ်လိုက်တယ်ဘာလို့ပြောကျွန်တော်ပြီးရဲ့ဟာကျွန်တော်ချပြရတဲ့ဟာတခုကျွန်တော်ပြေလောက်တိုင်းဟာတကူမကြိုက်ဘူးသူတို့နဲ့မကြိုက်ဘူးဆိုရင်ကျွန်တော်လည်းဖတ်မပြောတခါရဲ့အကောင့်နဲ့နေပန်လိုက်တယ်ဘာသာသူတို့တော့မဟုတ်သူတို့လည်းအကူတင်ပေးခြင်းကျွန်တော်လည်းသူတို့အကူတုံးမယူဘူးအဲ့ဒါအဲ့ဒါနဲ့ပြီးသွားဟုတ်ကဲ့
နောက်တစ်ခုကဒီအော်ဒီခုနပြောတဲ့ဗီဒီယိုတွေမှာလေအာဘရိုကဟိုဘယ်လိုပြောမလဲအာဒီ artist တွေအများကြီးပါတော့ဟိုတချို့နေရာတွေမှာဆိုရင်တုံးတာကြာဒီအဲ့ဒီ artist တွေเนี่ยရောတချို့ကြာအဲ့လိုဘယ်လို feedback တွေရှိလဲဟိုကောင်းတယ်ပြောရဲ့လူရှိတာမကြိုက်ဘူးပြောရဲ့လူရှိတာတော်တော်များများတော့သဘောကျအောင်သဘောကျတော့ကျွန်တော်က personal attack လောက်တာလုံးဝမဟုတ်ဘူးဟုတ်ကဲ့အဲ့လိုပေါ်လွင်နေတာကျွန်တော်အဓိကကျွန်တော်ရဲ့ idea တစ်ခုပဲပြီးတော့သူတို့သွားတဲ့ဇက်ကောင်တွေတိုင်းလည်းမသွားတော့သွားတော့ဇလန်တက်ဟုတ်ကဲ့ပြီးတော့သူတို့ရုပ်ရှင်တွေကလည်းကျွန်တော်ကရုပ်ရှင်ကြီးကိုအဲ့လိုမျိုးနှိုက်ပြီးသုံးတာမဟုတ်သူတို့မသုံးတော့တဲ့ trailer လေးတွေကိုကပေါ့ပြန်ပြန်သုံးတာဟုတ်ကဲ့တော့ဟိုသူတို့ရိုက်ပြီးသားရုပ်ရှင်ကြီးကိုကပတ်စံနဲ့ပေးမကြည့်ဘူးယုံသွားမကြည့်ပဲနဲ့အဲ့ video clip ကိုသုံးဖို့ဆိုတော့ကျွန်တော် add နဲ့မညီဘူးပေါ့အဲ့တော့ trailer လေးတွေပဲလုပ်တယ်ပြီးတော့အဲ့လိုမျိုးအရင်ကြီးထိခိုက်မဲ့ဟာတွေကတူတူကိုရင် tower celebrity တော့ကသူ့မှာ personal ကိစ္စတစ်ခုရှိတယ်အဲ့ဒါကြီးကိုကျွန်တော်က training ဖြစ်ခြင်းနဲ့ popular ဖြစ်ခြင်းပြီးတော့အဲ့ jokes ကြီးကိုကျွန်တော်မတော့အဲ့ဒါကြီးကိုအခွင့်အရေးယူကျွန်တော်မလုပ်ဟုတ်တယ်ဘို့ဟာရဟို original ဖြစ်တယ်အဲ့လိုမျိုးပေါ့တချို့ဟာသားရေးကြတော့ဘို့ခေါင်းဒီ online မှာ facebook ပေါ်မှာဖြစ်တဲ့ဟာတွေကိုပြန်ပြီးတော့ဟာသားလောက်တာရှိတယ်ပေါ့ဘို့ဟာကြတော့မတူဘူးပေါ့နည်းနည်းလေး꽌ရတယ်ပေါ့အဲ့လိုပါမြင်ဟိုမြင်တာပေါ့နော်အဲ့တော့ဘို့အားကြရရဲ့တခြားအဲ့လို artist တွေရောဘယ်လိုဘယ်သူတွေရှိမလဲဟုတ်ပါအဲ့ကျွန်တော် inspiration လို့ပဲပြောအောင်ကျွန်တော် inspiration ပေါ့ကျွန်တော်ရဲ့ဒီအနုပညာနဲ့ပတ်သက်ရင်ကျွန်တော် Leonardo Da Vinci ကိုကြိုက်တယ်ဟိုကျွန်တော်ကအဲ့လို Renaissance man ဖြစ်ချင်တယ်ကျွန်တော်အဲ့ဒါအားကြာကျွန်တော်ဒီအရာအလုံးကျွန်တော်အဲ့လို၄လာတာဟိုအားလားပါတယ်ပေါ့ဒီကျွန်တော်အဲ့လိုဗတ်စုံတော်ချင်တယ်ပေါ့ဟုတ်တယ် तू ကတော့ဗတ်စုံတကယ်ရောကျန်တယ်ကျွန်တော်အဲ့ဒါတော့ကျွန်တော်ဒီဘဝကျတော့တကယ်ပြန် bro လဲအကောင်လုံနေရပဲအခုထားပါတော့ဒီဟာတာရော bro အိမ်မှာရောက်တော့ဟိုနေ့ကတွေ့ဘူး music လည်းလုပ်တယ်ဆိုတော့ဒီ music ကရောဟိုအခုကိုကကိုအပြော်ပဲလုပ်နေရတာဒါမှမဟုတ်ဘာသာကျွန်တော်တချင်းတွေထွက်ဖို့ကြောင့်လုပ်နေလုပ်နေဟောအော်တချင်းဆိုတာခုနပြောတကယ်တချင်းလားဒါမှမဟုတ်ဟာတာတချင်း operator မဟုတ်တကယ်တချင်းပေါ့ကျွန်တော် ban လုပ်တာ ban လုပ်တာအော်ဟုတ်ကဲ့အော် okay အော်ဟိုနားထောင်အောင်ပါပေါ့ဘိုးကဟိုဆိုတာလားဒါမှမဟုတ်ကျွန်တော်တချင်းရွေးဆိုရဲကတော့ဒီရေပေါ့နော်ဒီကျွန်တော် ban ထဲမှာလည်းသူ channel player အားလုံးကလည်းအဲ့လို producer တွေပဲစုတာစုတာပြရတယ်ဆိုမနေ့ကတော့ကျွန်တော် recording date ပေါ့အဲ့ဆိုတနေ့ကကျွန်တော်မနေ့မိုးလင်းနေရမိုးထုတ်လက်ဒီတနေ့ကတချင်လို့တချင်တော့အဘယ်တော့လောက်ထွက်မလဲဘယ်တော့လောက်ထွက်မလဲဆိုတော့ကျွန်တော်ဟိုပေါ့နောက်ထပ်တစ်လနှစ်လောက်တော့အချိန်ယူရအောင်ပေါ့တချင်ကတော့ပြီးနေပါဘူးဘယ်လိုမျိုးစား rock ပဲrock ပဲမသိဘူးမသိကျွန်တော်မပြောတတ်ဘူး indie ပေါ့indie ပဲလည်းနည်းနည်းရအောင်ကျွန်တော်စိတ်ကူးပေါက်တဲ့ဟာလို့အော်ဟုတ်မိုက်တယ်အဲ့ဟုတ်โอเคအဲ့တော့ဒီ music လည်းလုပ်နေရဒီဟိုအားလည်းလုပ်တယ်ဆိုတော့ပြီးတော့ဒီ interior design လည်းအခုတော့လုပ်ဆက်လုပ်ဖြစ်နေသေးတာအခုကြာဆက်လုပ်ဖြစ်နေကျွန်တော်ဒီ covid ဖြစ်တဲ့ကာလနောက်မှာကျွန်တော်ဘာ project မှလည်းလက်မခံတော့ project ရည်လည်းမရှိဘူးပေါ့ပြီးတော့အဲ့ဘက်ကိုလည်းအခုထားပါတရားရကကန်းတန်းလာမယ်ဆိုရင် bro အဲ့လိုလည်းကျွန်တော်စဉ်းစားရတယ်ဒါပေမဲ့အခုချိန်မှာတော့ကျွန်တော်အချိန်နဲ့ပြန်သွားပြီပေါ့တရား comedy နဲ့ CD ရလည်းတလတစ်ပုတ်ထုတ်ပေးမယ်ကျွန်တော်အချိန်အများကြီးပေးရတယ်ပေးတယ်လို့ထင်အောင်ဟိုလုပ်ရင်တော့ဖြစ်တာပေါ့ဒါပေမဲ့ကျွန်တော်အဲ့လိုကို energy ပေါ့ဒီမှာ energy ရန် drain ဖြစ်တယ် design ကကြတော့project တစ်ခုကဒီတိုင်းဟိုမပြီးဘူးတဲ့အဲ့လိုအများနဲ့ပြန်လုပ်နေရပြီးတော့အချိန်နဲ့ရတဲ့ပတ်စံနဲ့ပြန်တော့ရတာဟုတ်တယ်အဲ့လိုအဲ့တော့ဟိုခုနပြောရဘူး artist ဆဲမှာ inspiration ကခုနပြော Leonardo Da Vinci ပေါ့တကယ်လို့ comedy ဘက်မှာဆိုရင်ဘယ်သူတွေသဘောကျ talk show ဖို့ဆိုတော့ဟုတ် Conan အော် Conan ကြိုက်တယ် stand up ထဲမှာဆိုတော့ stand up ထဲမှာကျွန်တော်ဟိုအဲ့ Filipino တရားကျွန်တော်နာမည်မေ့ပါဘူးခုနောက်Kevin Hart လေးကြိုက်တယ် Kevin Hart ကတော့မဆိုးပါအရင်တော့ပိုကြိုက်အခုနောက်ပိုင်းကတော့ငါနည်းနည်းသူလည်းသူသူ quality တွေနည်းနည်းကြာမြင်တာပေါ့နော်သူကအရင် big show ကြီးရေဟိုအကိုပြောအကိုကြာဟိုလိုမျိုးဟာတယ်သဘောကြာတယ်ဟိုနည်းနည်း dark ဖြစ်တဲ့ဟာတယ်အရင်တော့ Louis CK လို့ပါတော့အဲ့လိုမျိုးကြီးဟိုဟာဖြစ်တယ်ဟို comedy ပေါ့အဲ့ stand up တွေဘယ်အခုဟို Netflix မှာဆိုရင်တော့ဘယ်အားကြီးပြည့်တင်းစီပြည့်ကျွန်တော်အခုနောက်ပိုင်းကြည့်နေတာ comedy ရဲ့ဆိုင်ကျွန်တော် Rick and Morty Rick and Morty ကမိုက်တယ်သူကအရင်ဟိုမိုက်တယ်တော်တော်မိုက်တယ်ကျွန်တော်ကအဲ့ talk show တွေအဲ့ဟို stand up တွေကိုကြည့်ရောကြည့်ရဒါမှအရင်မကြည့်ဘူးဆိုတော့သူတို့ရဲ့ inspiration တွေအရင်ကိုရှိကူးလာကူးလာမှာဆိုအဲ့ဒါမှဟိုကျွန်တော်အဲ့လိုနည်းနည်းဟိုရုပ်ရှင်ပတ်စံတဲ့ဟာမျိုးပို့ကြည့်ပြီဟုတ်ကဲ့ဘာလို့ဆိုတော့ comedy set ဟာကိုယ့်ကိုယ်ကို develop ဖြစ်မှာကောင်းတာပြည်တရားဟာတော့ကူးလိုက်လို့မကောင်းဘူးကျွန်တော်ဆိုလဲကျွန်တော်လုပ်တဲ့နေရာမှာကျွန်တော်အဲကိုနိုင် inspiration တွေပါတာညာရရှိဟုတ်ကဲ့ဖြည်းဖြည်းနဲ့အဲ့လိုဖြောက်သွားဖြောက်လာသူလောက်သွားတဲ့ပုံစံတွေဒါပေမဲ့ target တော့ကူးထားရတာမရှိဘူးဒါပေမဲ့အဲ့ပုံရိပ်ကတော့နည်းနည်းလေးငွေသက်ပါတယ်ဟုတ်ကဲ့အဲ့ဟိုခုနပြောဆိုဒီ comedy ဆိုတာဟို
ကျွန်တော်ဒီ stand up culture ကကျွန်တော်တို့ဒီ
modern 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 modern对这个话啊面的库都啊背的都面的但没没没读的啊面的库的差 perspective 的库啊都啊面老边台的哦包啊是的话喏哎哟底下哦不高底底 industry 的朋友来不必要读的嘛哎哟没对口不我没读的好不那边都没读的对口的库那看来呢哦 system 的哦读的是哪都面的话喏哎哟没有不哦，不如你了呀！我不，今朝过表一下子，今朝不如变表么子？今朝给他话，今朝过大门那看不见的，是不是？第二话等于你第二话，像电啊，像玻璃都看不到的电嘛。今朝你也没看好大门，今朝我嘛来看一些，像看来看的电嘛，他一叫来，路面困难表都给拉出来，这个路都没有，大门路电啥家的电，一路看一个，大门等于眼睛睁睁也没拿，那蔬菜的地里，啊，过也蔬菜的地库，大门都差，等眼睛那些嘛都看路面。Okay. 不过来，后边蔬菜也拿不来。咱们蔬菜里面苦啊，包完了就鸡了。鸡了。或者今朝月，今朝月用鸡也好些，肚腩也买鸡了。哎呦，哎这个龙绵绵来看呐。今朝阿路，今朝我 intention 啊，今朝我底家没打来生产呐，等下今天吃点啥呢？第六口的啥人脑袋哇？他可能就苦。OK。今朝我来看来呐，露面啦都行，今朝我不露粉丝啦，我那没有没有。来么看喏，今朝我可能表露脑血里面一片毛。好，好吧。第那边那路comedian拉比罗 bro 表演路也是那路没有 bro 那路没有露钱的不不露露啊没拉米啊哟那路没有是的。那是吧？也正常的路。正常。他们正常然后，但表面面正常话呢，正常你也没话。OK。过来路过对比罗路，一百多对过。哦，过来么？我那路没有。第他话我都骗钱的，不露第哈达。哈达是哎哎不，电杯都压得了，没劲了，这个。哦，路也没压过，这个过来，路来嘛，就别说是的，路压的，他们路都不稳路了，喏。OK。哎，三十二电杯都没压。压。正好嘞，过正好一压嘛，正好没低个。没低个。没低个，俺往那三三那那了，表面那细了，对吧？他们一路，人家他们加油路三道大的，对，人家一路。表那时候也看，也看，知道了嘞。哎呦，第老古王米白的阿伯的，不如他话不如带来几百，哎，但咩第美国那米来着。好不，不他妈了，就那那个那边嘛，比如就像那条路嘞，啊，好嘅。这条路就那 music career 多阿咩收入线嘞，一些为 AI 是货币嘅，包括啥物，第 company 不过啥比如老多 AI 对人难适应了，好嘅。首先比如我打咩说，嗯，对嘛，过得苦苦嘛，过打得苦嘛，反正就那片面来对家嘞。真的把路嘞都都拿来来嘛，都路到了，所以就给嘛路嘞来递嘞，对嘞 ，OK。真的路到马拉曼拉说，都说阿老几朋友没有，把说真的平平在几米 ，OK。都说哎把人家都说辛苦嘞，喏 ，OK。马娃嘛，人家马要娃嘛，就出家了嘞。都说嘞明年啊，那麦子啊，都来批批那麦子来 ，OK。那麦子批嘛，都别的哪一，别的哪一批来，是啊，都说辛苦嘞。哎，旮旯里了，真的嘞，哎呦，那想往表边啊，对吧？不过人嘞。六边儿，我这 ，OK， 不他妈的都是对一千一那都我们家的 ，OK， 六一个，这种片片不是嘛了六，没六版，没六版的六边儿，哎，不过刚刚的六边儿，但就一年嘛家了，那么六千的，别么六五，哎，六边儿等于今年的嘛，是的，是的，没有，但是这种过来人中队的 ，OK， 然后过慢的，过一慢加慢的，所以过九十二边儿，过九十二边儿六方面的，所以过啊得别的 ，OK， 得别的，一家人那么标着吧 ，OK， 哎，我第我。ก็แสดงว่าไอ้ที่มีบ้านเนี่ยตอนนี้มีจังพี่วันเนี่ยเพราะว่าไอ้ตรงนี้ที่ป้าเว้นเจ้ามาเออโอ้ไม่รู้คำไหมไอ้ตรงนี้เป็นเรื่องที่พิเศษไปเนี่ยมุ่ยไปใช่ไหมใช่อะว่าถ้าเราเจอเรื่องนี้มาในงานมา it's very common โอเคเออเออว่าว่าเออกูได้ยินแล้วพี่พิเศษกูน่ารักโอ้ก้ามองเนี่ยกูน่ารักเนี่ยตัวเองละโอ้มาเนี่ยเฉลี่ยว่าพาร์ทที่สุดโอ้เขาเรียกว่ามาแบบมาท้าละแบบดีมั้ยไอ้ตรงนี้เนี่ยเนี่ยโอ้ไม่ก้าวหมดเนาะเออกูดีอันนี้จะเบียวกูเบียวจริงนะเบียวอะไรเนี่ยตัวมีบ้านเลยเนี่ยเนาะกูรู้ความรู้ educate พี่ผู้หลังดูเลยเนาะจากโอ้ที่รู้เบียวไหมฉันเนี่ยตะคู่เนี่ยโซโจเลยตะคู่เชิงที่แค่นี้ยังดูมีอะไรกูมีมั้งเขาเดี๋ยวด่าจ้ารอ
ကျောင်းရဘယ်သူမှသွားပြီးတော့ပြစ်မပြစ်ပြစ်တင်းလို့မရဘူးဟုတ်ကဲ့ကိုကတော့တန်းနဲ့တပိုင်းနဲ့ကိုကအနုကင်းတာလေးလှုပ်စီးပွားလေးလှုပ်လို့ educate ရောလှုပ်မှာကျွန်တော်လည်းပြောပါတယ်တန်းနိုင်တော့ဒီလိုဒီလိုဖြစ်တဲ့နေပါတော့ဟုတ်ကဲ့ကျွန်တော် character ကကျွန်တော်တစ်ခုတိလာတယ်ကျွန်တော်အမြဲပြန် share တယ်ပေါ့နော်ဒီကျွန်တော်ကားမောင်းတယ်ခုနကပြောဆိုတခါလေးじゃလမ်းအကျင်းနဲ့ထားတယ်ကလေးကိုကားဘက်မှာထားတယ်ဟုတ်တယ်အဲအဲပြောခွက်တွေじゃကျွန်တော်တို့ကကားမောင်းလာရန်ကယူဆိုင်ဟုတ်ရဟုတ်တယ်ဟုတ်တယ်အဲခုနကဖြစ်လို့အဲじゃတက်ပါဟုတ်မိဘအနေနဲ့ကွာတက်ပါလို့တွေးရမှာတက်ပါကိုကားတိုက်သွားလို့ရှိရင်လည်းကားသမားမှာနောက်ပြတ်ခွက်ကထွက်လာမှာတက်ဟုတ်တယ်အဲ့လိုမျိုးခွက်တွေပါအဲ့ဒီအိတ်ဟာတွေကပြောရင်မစိုးဘူးပေါ့ဒါတွေကကျွန်တော်အများကြီးလောက်ပါမှာကျွန်တော်တယောက်တည်းလည်းမဟုတ်ဘူးဟုတ်ဟုတ်အကုန်လုံးပါလူတိုင်းအကုန်လုံးပေါင်းပြီးတော့အဲ့လိုမျိုးတွေလောက်ဝင်တော့ပိုဆင်းပြရအောင်အခုဟာဘာဖြစ်လို့လဲဆိုတော့အခုအမြင်ပေါ့နော်ဟိုနောက်ပိုင်း platform တွေကလည်းများလာတယ်ဟာပါအဲ့လိုမျိုး influencer တွေလည်း influencer ပေါ့ influencer တွေလည်းရှိတာအဲဟို artist တော့မဟုတ်ဘူးပေါ့သူတို့ influencer တွေရှိတာဒါပေမဲ့သူတို့ရဲ့ influencer ဘာကို influence လုပ်နေမှန်းကိုမသိတာရှိတယ်ပေါ့နော်အဲ့တော့ဟိုအဲ့လိုလူဒန်းစားတည်းရပေါ်လာတာဟောဘယ်လိုမြင်လဲဘယ်လိုမြင်လဲဆိုတော့တို့ကတော့တို့အလိုလုံနေရပါတော့เนาะကျွန်တော်ကတော့ဝေမန်ကျွန်တော်တော့မဟုတ်ဘူးဒါပေမဲ့တစ်ခါလေကြာတော့လည်းအဲ့လို guitar ပါတော့ကျွန်တော်က motivational speaker တယောက်ပဲထားဟုတ်ကဲ့ကျွန်တော်လူတွေကို motivate လုပ်ဖို့တော့ကကျွန်တော်ဘောမှာကျွန်တော်တကယ်လုံးဝစူးစမ်းပြီးအောင်မြင်တဲ့လူတယောက်ဖြစ်တယ်မှာကျွန်တော်အဲ့ဖြစ်တယ်အောင်ရှိပါရှိမှာအဲ့ဟို guitar ပါတော့ Jack Ma motivational ပြောတာကျွန်တော်လက်ခံခံတာတည်းမှာဟို motivational speaker ဖြစ်ချင်လို့ဒါကြီးကိုလှုပ်ပြီးတော့ motivate လုပ်နေတာမဟုတ်ဘူးပြ။ဘာလို့ဆိုတော့လူတိုင်းကလူတိုင်းမှာအခက်အခဲရှိတယ်။ကျွန်တော်လည်း motivational speaker လုပ်ရတယ်။ကျွန်တော်ငငယ်တော့အတည့်မှာအာကျွန်တော်မင်းကကျွန်တော်ရိုက်တယ်ကျွန်တော်မုံမစားရဘူးဒီကဘာညာကျွန်တော်ကိုးကားအများကြီးပြောတယ်ပြောလို့ရဘလို့အောင်မြင်အောင်ကြိုးစားစားရဘာညာဆိုတော့တကယ်တမ်းအောင်မြင်နေတဲ့လူကသူများပြောတော့ဘယ်တော့မှနားမထောင်ကျွန်တော်ယုံကြည်ချက်ဟုတ်ကဲ့ကျွန်တော်အဲ့ motivational စောင်းတွေလည်းမဖောက်မဖောက်ကျွန်တော်ဘာမှအဲ့လိုဘယ်သူမှလည်းအဲ့လိုမျိုးပေါ်မှာရှိဘူးတကယ်ကျွန်တော်ဘယ်သူစကားမှလည်းနားမထောင်အောင်မြင်ကိုကိုကြိုးစားတာဟုတ်မိုက်တယ်ပေါ့အဲ့ဒီဟာတော့ဟိုအမိုက်ဆုံးပဲဘာဖြစ်လို့လဲဆိုတော့ကိုတိုင်ဆုံးမှာတကယ်တချို့တွေရှိရဗျာတည်တော့ငါလုံးဖြစ်မလားမဖြစ်ဘူးလားအဲအဲ့လိုမျိုးစဉ်းစားနေရသူတွေလည်းရှိတယ်တခါကြရင်ပြောချင်တာလုံးကြည့်လိုက်လုံးကြည့်လိုက်မှတိမှာမလုံးကြည့်ဘဲနဲ့တော့မတိနိုင်ဘူးတည်ရမယ်အဲ့တော့မှဩလုံးကြည့်ပြီးတော့မှငါ result ကဒီလောက်ရှိတယ်ငါဘာေဒါကိုဆက်လုပ်မယ်ဆိုဘယ်လိုဟိုဘယ်လို improve လုပ်လုပ်မလဲတည်ရမယ်အဲ့တော့မှကိုက analysis လုပ်လို့ရမလုံးကြည့်ဘဲနဲ့ကဒီတိုင်းတချို့ကြရရှိရဟာငါဟိုကလုံးဝကောင်းတာဒီတိုင်းလုံးဝကောင်းတာသိရမလားအောင်မြင်မှုဆိုတာတည်နံမရှိဘူးဗျာအောင်မြင်မှုဆိုတာလေ့ကျင့်ဉာဏ်မရှိဘူးလေ့ကျင့်ဉာဏ်ဆိုတာလေမိုက်တယ်အဲ့ကိုပဲကိုဘွားကိုလေ့ကျင့်ပြန်ကိုဘွားကမှအဲ့လို analyze မလုပ်နိုင်တဲ့သူကအောင်မြင်ဖို့လည်းမဖြစ်သူကလည်းဘာတည်နံမှတတ်တယ်ဘယ်လောက်ကောင်းတဲ့ဆရာနဲ့လည်းသွားတွေ့ကျွန်တော်ပြရဟို motivational speaker တယောက်လုပ်မယ်ဆိုရင် guitar ကကျွန်တော်လုပ်မယ်ဆိုရင်ကျွန်တော်ဘယ်မှအခကြေးငွေနဲ့မလုပ်ဘူးဒါကြီးကိုကျွန်တော်ပတ်စံဝင်ဖို့အတွက်ကျွန်တော်လုံးဝမလုပ်ကျွန်တော်လူတွေကို educate လုပ်ချင်တယ်ဆိုရယ်စေတနာနဲ့တော့အရင်ခံတာဘာလို့မဆိုရင်အဲ့ဒါ true မဖြစ်ဘူးလား scan ပြတ်သွားပြီဟုတ်တယ်ဟိုကကျွန်တော်က profit အတွက်လိုက်ပြီးတော့တချို့ကြတယ် profit အတွက်ပေါ့နော်ဒီကိုဒါသူ့ရဲ့ career ကြီးဖြစ်သွားတယ်တိရအကောကကြအသူတချို့ကြတယ်အဲ့လိုမျိုးဘူးပြောလို့ပေါ့ဘာမှဒီဟာအတွက်ပဲတီးတိုင်ဒီအလုပ်ကြီးလုပ်မယ်ဆိုပြီးတော့တီးတိုင်လုပ်တာအဲ့ဒါတော့ဟိုအဆင်မပြေဘူးပေါ့နော်ဒါတော့ကျွန်တော် personal point ပေါ့ကျွန်တော်အနေနဲ့ပြောတာကျွန်တော်အနောက်နဲ့စဉ်းစားနိုင်အောင်ပြောတာဒါပေမဲ့တခါတည်းကျတော့8ဘတ်တွေလိုမျိုးလူတွေရာလဲမလိုဘူးလားဆိုတော့ပြန်တွေးကြည့်လိုက်တချို့ဆိုနေရနေဟိုရီမန်ချက်မရှိတဲ့လူတွေကသူတို့ဟာတွေကြားပြီးတော့ရီမန်ချက်တွေရှိလာတယ်အဲ့လိုမျိုးကောင်းကျိုးလေးတွေလည်းရှိပါတယ်ဟုတ်ကဲ့ဒါပေမဲ့တော်တော်များများတော့အဲ့လိုလူတွေကပို့ပြီးတော့ brainwash ဖြစ်တာတွေ့ရတော့အရင်ပုံကိုယ်ဆိုရင်ပြတော့လားဟုတ်တယ်မဟုတ်ဒီလိုတွေအဲ့ရောလမ်းမှားနေဟုတ်ကဲ့တချို့ဟာတွေကြားတယ် 14 ဟိုဟို scam နိုင်ဟိုရှိတယ်သိရမလားပေါ်တင်ယူပဲဒီမှာလည်းအများကြီးအများကြီးရှိတယ်နိုင်ငံသားမှလည်းရှိတယ်ဒါကပဲအပြည့်ပြည့်ရှိတယ်ဟုတ်ကဲ့ကျွန်တော်ဟိုအဘရိုကဒီဟာကိုအဲ့တော့အာပြောပြရင်ဘရိုဒီမို့ဒီဟာကိုလုပ်ဖို့အတွက်ပေါ့လေဒီကိုအခုပြောပြရင်အခုအောင်မြင်လာပြီဆိုတော့ဘရိုနောက်ပြီးတော့ကိုယ်မှာ responsibility ပိုများလာတယ်လို့ထင်တာတကုံအရင်တိုင်းမင်းလားဒါတော့ဘရိုဆိုဘယ်လိုကြီးရတော့ပို့ပြီးတော့ responsibility ရတော့ပို့ပြီးတော့များတာပေါ့တည်တာဒါတော့ထုံးစံပဲတည်တာပေါ့တော့ကိုကျွန်တော်ပေးတဲ့တွေကကျွန်တော်ချစ်တာများတယ်ဟုတ်ကဲ့မုန်းတဲ့လူနေနေရှာကျွန်တော်ကဒီတိုင်းပဲဟာတာပဲလုပ်တော့ကျွန်တော်တိုက်ခိုက်တာကြီးတော့ကျွန်တော်မလုပ်ဆိုတော့အဲ့တော့ကျွန်တော်ကစဉ်းစားတာပေါ့တည်တာကိုလုပ်တဲ့ဟာအရာကြီးကတော့ပိုပြီးစဉ်းစားလာတယ်ဒါပေမဲ့ personally လူကတော့မပြောင်းဘူးကျွန်တော်ကကျွန်တော်နာမည်ကြီးတော့ကြီးရတယ်ကျွန်တော်မသိဘူးတည်တာအဲ့လိုအဲ့လိုလည်းကျွန်တော်အဲ့လိုအရင်စိတ်မဝင်တော့တည်တာကျွန်တော် page မှာလည်းကျွန်တော်ဘယ်သူနဲ့ဘာသာစာနေတယ်မတင်ဘူးကျွန်တော်personal ကိစ္စတော့များမတင်ဘူးကျွန်တော်တင်တာကျွန်တော်အသာပဲကျွန်တော်လုပ်ချင်တဲ့ idea တွေတင်တာဟုတ်ကဲ့အဲ့တော့ထားပါဘရိုနောက်ပိုင်း
ဘာဒီဟာတာနဲ့ပဲဆက်ပြီးတော့ဘာတွေလောက်သွားမှာခုနကပြောလို့ stand up တွေဘာတွေအဲ့ဒါဘယ်တော့ဖြစ်နိုင်လဲဒါအကူကပွင့်နေမိရဘာဖြစ်လို့လဲဆိုတော့ဒီမှာမြန်မာပြည်မှာ stand up ကိုအကူကအရန်ကြိုက်တယ်သူဒီကလူတွေဆိုသိတယ်ခင်ဗျဟိုအဲ့လိုမျိုးဆိုတော့ဖြစ်ချင်တယ်အဲ့ဒါသူနဲ့လည်းဒီမှာလည်းအရင်တော့ပြောဘူးကွာ stand up ကိုဘယ်လိုတော့အောင်လဲပေါ့ဒီ industry ဖြစ်ချင်တယ်ပေါ့အဲ့လိုမျိုးရှိတယ်အဲ့တော့ဟို bro bro အဲ့ဘယ်တော့ကြည့်ရမလဲ bro ရဲ့အဲ့ဒါကြတော့ကျွန်တော်ပုံမှန်လည်းမူတည်တာပေါ့ကျွန်တော် inspiration ရအောင်ကျွန်တော်စပြီးတည့်လို့ရအောင်ပေါ့အဲ့တော့ကျွန်တော် practice တွေအများကြီးလုပ်ပါမယ်ကျွန်တော်အခုလောက်တာတွေကကျွန်တော်ဟုတ်နောက်နေမှာတွေ့ရအချိန်ယူပြီးလုပ်တယ် stand up ကြတော့ကျွန်တော် mic ထောင်းခိုင်းပြီးတော့ကိုမသိတဲ့လူတွေရှေ့မှာဟုတ်တယ်သူတို့ဘယ် personality မှမသိတာတည်မှာဟုတ်တီကောင်းတည်မယ်ပေါ့ဒါပေမဲ့အဲ့လိုသူတို့ trigger လုပ်ဖို့အတွက်ကြာကိုကအများကြီး practice လုပ်ပါမယ်ပြီး mic ရှေ့မှာတေချာတည်မှာလေ့ကျင့်ရတယ်ကောင်းဖို့ပဲတည်မှာအဲ့လိုမျိုးပေါ့အများကြီးတော့ဟုတ်ပြီးတော့ comedy က timing နဲ့အရေးကြီးတယ်လို့ထင်တယ်ဟုတ်တယ်နော်ဟိုတိုင်ဟို timing ကတော်တော်အရေးကြီးတယ်သူကဒီအချိန်မှာဒီဟာလောက်ရမယ်ဆိုလောက်ကိုလောက်လောက်လောက်ရမှာပျက်ဒီဟာပျက်မယ်ဆိုပျက်အောင်ပျက်အောင်အဲ့လိုမျိုးဆိုတော့အဲ့ဒါအရင်ကနည်းနည်းတော့ဟိုအသေးစိတ်ကြရပေါ့နော်ဒါတချို့ comedy ဟိုနာဘယ်လိုပြောရမလဲအခုမှဒီဟာကိုကြည့်ပြီးတော့တိမဲ့ဒီ comedy ဆိုတာပေါ့ဘယ်လိုရှိရဲကျွန်ခုနပြောဆို stand up တွေရှိရဲ sketch တွေရှိရဲအဲ့လိုမျိုးသူတွေကိုဘယ်လိုလေ့လာစေချင်လဲထားပါအခုမှဒီဟာကိုငါဟောဒါမျိုးငါကြိုက်ပါလားအခုမှတိမယ်ဒီ art form တစ်ခုကိုမတိသေးတဲ့လူဆိုတော့ bro ဘယ်ဟာတွေကိုကြည့်တဲ့နေဘယ်ဟာတွေမကြည့်ဘသူတွေကမိုက်တယ်ပေါ့အဲ့လိုနည်းနည်းကျွန်တော်ကဘသူတွေကြိုက်တယ်လို့ကျွန်တော်လည်းမပြောဘူးဒါပေမဲ့အဲ့လိုအခုလူငယ်ကြားမှာအဲ့လိုအဖွဲတိုင်းမှာရှိရဲအဲ့လိုဟာသာပြောရတဲ့လူတယောက်အဲ့လိုအများနဲ့လွဲနေတဲ့လူတယောက်ရှိရဲကျွန်တော်တွေမှာလည်းရှိတယ်အဲ့အဲ့ကိုတယောက်ဆိုတော့ तू ကပလင်းကိုရည်နေတာ तू လုပ်တဲ့ तू ပြောရပုံဒါပေမဲ့ तू ဟာဟိုဟာသာတွေကိုဟိုအနုပညာဖုံတစ်ခုနေနဲ့ပြဖို့တော့ကြီးမရှိရအောင်ဟုတ်ကဲ့အဲ့တော့အဲ့လိုမျိုး talent ရှိတဲ့လူတွေကအဲ့ဒါကိုနည်းနည်းယူဖို့တာတာဟုတ်တယ်ဟိုအဲ့တော့ comedy ပဲများများကြည့်ပေးရပါဘာများများကြည့်ဘာဖြစ်လို့လဲဆိုတော့ YouTube မှာကိုဟိုဟာဖြစ်ပူတယ်သတ်သူ comedy ကထားပါ jokes ဘယ်လိုရေးရလဲဟာသာတင်ဟာသာ sense of humor ကိုတင်တာတော့မဟုတ်ဒါပေမဲ့သူက jokes ကိုဘယ်လိုရေးရတယ်လို့ဘာလို့အဲ့လိုမျိုးဘရိုအနေနဲ့အဲ့လို workshop တွေပါလေးလုပ်ချင်တာတော့မရှိဘူးပေါ့အဲ့ဒါကြတော့ကျွန်တော်ကဘယ်လိုပြောမလဲသူတို့ချထားတဲ့ rule တိုင်းမဟုတ်ပဲねကျွန်တော်ဘယ်လိုမျိုး comedy လုပ်သွားရစာကိုအသေးစိတ်ကျွန်တော်ရှင်းပြလို့ရတယ်ဟုတ်ကဲ့အဲ့လိုစိတ်ဝင်စားတဲ့လူကျွန်တော်ဘယ်လိုမျိုးလုပ်လဲအခုပြင်ဟိုတချို့ scene တွေမှာကျွန်တော်အရင်အစလုပ်တဲ့အခါနောက်ပိုင်းတွေကပို့ပြီးရေးရအောင်ကျွန်တော် push လုပ်တာ။ရေးရအောင် push လုပ်တာကျွန်တော်အများကြီးပြင်ရတာ။ပြင်ရ။ဟိုတချို့ scene တွေမှာအရင် drag ဖြစ်သွားတာရှိတယ်။ကိုကိုယ်တိုင်လည်းစိတ်တိုင်းမကြောက်ဘူး။တခါလေးလည်းပြင်လို့မပြင်လိုက်တာရေးရှိတယ်တော့တင်တာအဲ့လိုမျိုး။အဲ့လိုမျိုးဆိုတော့ဟိုလူတွေကအဲ့လိုရေးရဘိုင်းနာအောင်ရေးရဖို့ဆိုတာခက်တယ်ကွာ။ခက်တယ်ခက်တယ်။အဲ့ဒါဘယ်လိုလုပ်မလဲရော။သူကအဓိကရင်းနှီးမှုအများကြီးပါဟုတ်ကဲ့ကျွန်တော်နဲ့အခုဆို comedy in the city ဆိုတာကျွန်တော်ပေးတတ်တယ်ရင်းနှီးပါရင်းနှီးတော့ကျွန်တော်ဘာလို့လုပ်ရည်ရအောင်ဆိုတာတိနေအဲ့ concept ပါသူတို့ရှိမှရရပေါ့နော်ဟိုခုနပြောလို့ stand up ပေါ့နော်မသိတဲ့ဒီဇိုင်းပြောက်ကြီးကတက်ပြောနေရဆိုလို့ရှိရင်ရည်ဖို့ကတည်မလား तू experience ပါလဲမသိဒါပေမဲ့ကိုကအရင် performance ကောင်းနေဆိုရင်တော့ဖြစ်ကောင်းဖြစ်နိုင်တယ်ပေါ့နော်ဟိုအဲ့လိုပဲကျွန်တော်က drag မဖြစ်ဖို့လို့ comedy တစ်ခုလုပ်တဲ့အချိန်မှာကျွန်တော်ကစတိုက် joke တွေကိုစတိုက် throw နေအောင် तू ရည်လို့มันไม่ได้ที่ที่อดิก็จนเอาอะเรายังพุชอ่ะโหตีมาโหจอญาตะคู่ยาโหดาๆๆเลยดีจ้ามาฮ่าๆဖြစ်သွားเลยจนเอาไม่ဟုတ်จนเอาเฉยๆนั้นก็สไตล์โหสไตล์เนี่ยโทนะอดิก็อะอะวะเนาะเปดแต่ใจเลยสรแล้วอดิก็อะโหโอเคดาวชอกโหยีเนี่ยโหพี่แล้วโหป่วนเองเปียวอ่ะเนี่ยดีโหจนเราเมียนมาနိုင်ငံมาดีฮาตาโหโหดูไดหมดนาแหละอ่ะไอ้โหမျိုးป่ะโหလုံးနိုင်တယ်ဆိုတာတကယ်ပြောရင်အရန်ဟိုချီကျူးရယ်ခင်ဗျသိတယ်သူတွေကထင်တာပေါ့ဟိုဟာတာလောက်ရယ်ဆိုတာလွယ်လို့ထင်တကယ်ဟာတာဆိုတာတော်တော်ခက်တယ်ခင်ဗျဟိုအမကိုအမြင်ပြောရရင်အခက်ဆုံးလို့ပြောလို့ရတယ်ဘာဖြစ်လို့လဲဆိုလူတယောက်ကိုငိုအောင်လုပ်ဖို့ကတော့ရိုက်တာနှက်တာလုပ်ရင်ငိုသွားမှာသိရမလားရီအောင်လုပ်ဖို့ဆိုတာဂရိသွားထူမှရဟုတ်တယ်မလားအဲ့တော့ဟိုဒီတိုင်းပြောရင်ဘယ်သူမှမညီဘူးသိရမလားအဲ့လိုမျိုးဟာဟိုဒီဟာကိုဖြစ်စေခြင်းတယ်အကွာတော့ဒါပဲဟိုပို့ပြီးတော့ဒီဟာကိုကြည့်ပြီးတော့လူတွေကို inspiration ရစေခြင်းတယ်ဟိုဒီလိုမျိုး art form ဆိုတာရှိတယ်ပေါ့เนาะဒါမျိုးလုံးလို့ရတယ်ကိုယ့်ရဲ့ဘာဖြစ်လို့လဲဆိုတော့အကိုမြင်တာဟို comedian လုပ်တယ်ဆိုတာ तू ကလူတယောက်ဝင်လို့ဘာမှမလို့သိရမလား stand up လုပ်မယ်ဆိုပိုတောင်ဆိုတယ်ဘာမှမလို့စင်ရှိဖို့စင်တော့မလို့ဒါထားပါတချို့ဆိုဟို dev ဖြစ်ပါလို့ပါဆိုဒီအန်ပေါက်ထဲမှာ तू ကသူ speaker UI ပြောရင်ပြောရတယ်အဲ့လိုမျိုးဆိုတော့ဟို
မလို့ဗျာသူတယောက်တည်းပဲလို့ရသူ့ရဲ့ဟိုအမြင်မဲ့လို့လေဗျာအဲကိုယ်တိုင်းလုံးနိုင်တယ်ပြီးတော့အဲ့ဒီဟာကိုကိုကခုနပြောသူဟို monetize လုပ်လို့လေရလာနောက်ပိုင်းအဲ့ဒါကိုဟိုသိစေချင်တာဟိုလူတွေပေါ့နိအဲဘာဖြစ်လို့လဲဆိုတော့ဒီဟာဟိုဒါကိုအတွင်းနေပဲကွာသိလားကိုတကယ်ဒီ language ဆိုဘယ်လိုသုံးပြီးတော့လူတွေကိုဘယ်လိုရှင်းအောင်လုပ်နိုင်လဲအကိုကတော့ standard ကို push တယ်ဘာဖြစ်လို့ဆိုတော့ခုနပြောတယောက်တည်းလို့ပဲဘာမှမလို့အဲ့တော့ဒီလူတယောက်ထားပါတော့ဟိုမြန်မာပြည်မှာပုံရိပ်ပြောရရင်ဗျာဟိုချမ်းသာနဲ့ဆင်းရဲဆိုဆင်းရဲပမာဏများတယ်အဲ့တော့တချို့လူတွေမှာအဲ့ sense ရှိရဗျာရည်ရဲလူတွေရှိတယ်သိရမလားအဲ့လိုမျိုးဟိုဘယ်ဟိုအသွာမှာပဲဖြစ်ဖြစ်ရည်ရဲလူတွေရှိတယ်အဲ့တော့အဲ့မှာတကယ်လို့ तू ရဲ့ဟာ तू တကယ်ဘယ်လိုကောင်းအောင်ငါတို့လုံးလို့ရရဆိုတာတိဝိုင်းဘာပြောတူမိသားစုအတွက်လည်း तू ပံ့ပိုးနိုင်ဘာညာပေါ့ဗျာဒါကတော့ရှေ့စဉ်းစားရပေါ့အတူစဉ်းစားရင်တော့ရည်စင်တယ်ဗျာသိလားဒါပဲဟိုတော့နေ day to day ကြီးကပြင်းမှုကောင်းတယ်အဲ့လိုမျိုးပေါ့ကျွန်တော်ကလည်းအဲ့ဒီအခုကျွန်တော်မြန်မာပြည်မှာပေါ့နော် quality ရှိတဲ့ content တွေကလိုပဲပေါ့နော်ဘာလို့ Facebook တော့ပျောက်တော့ရဟုတ်ကဲ့လုံးဝပျောက်တော့အဲ့လိုဟို company ဆိုလည်း quality ရှိရှိလေးနဲ့အဲ့လိုမျိုးသွားစေချင်တယ်ဘာလို့ဟိုအဲ့ဒါမှဗျာကျွန်တော်ကအဲ့လိုအပြိုင်ဆိုင်တွေအများကြီးဖြစ်လာအပြိုင်ဆိုင်ဆိုတာတခြားဟို negative ပြောတာမဟုတ်ဘူးနော်ကျွန်တော်လည်းကျွန်တော်လည်းတည်ရမှာကျွန်တော်အခုအမြင်ကတော့ကိုဒါဖြတ်ပြောလိုက်တယ်ဟိုတခုခုဖွင့်ပြောဖို့ဆိုတာပြိုင်ဆိုင်ရှိမှပဲဖွင့်ပြောဘယ်လိုတော့မြင်တာပေါ့လေအများကြီးအဲ့လိုကျွန်တော်အခုက comedy industry quality ကောင်းကောင်းလေးပေါ့ quality ကောင်းကောင်းပေါ့နော်ဒါကျွန်တော်လိုပဲ quality လုပ်တဲ့လူတွေလည်းထပ်ပြီးပေါ်လာအောင်ပါပဲတည်ရအဲ့လိုမျိုးကြောင့်ကလူတွေကအများကြီးအော်ဒီ genre တခုကဒီလိုလုပ်လို့ရပါဘူးရပါတယ်လူငယ်တွေလည်းအများကြီးစဉ်းစားလာမယ်ကျွန်တော် stand up ပြီးဆိုပိုပြီးဖြတ်လာနိုင်ဟုတ်ကဲ့တည်ရအဲ့လိုကျွန်တော်လည်းရှေ့ကိုရောက်ပြီးတကယ်လို့တွားဖို့အခွင့်အရေးရှိခဲ့နေတယ်ကျွန်တော်ကနောက်လူတွေရောအဲ့လိုမျိိုးပြန်လုပ်ပေးဖို့ကျွန်တော်လည်းစဉ်းစားထားတယ်ပေါ့ဟုတ်ကဲ့အခုချိန်မှာကျွန်တော်လည်းမလုပ်နိုင်သေးဘူးကိုဟုတ်ကဲ့ဟုတ်တဘောပါပါဒါကတော့အရှိကိုကြူပြီးတော့စဉ်းစားပါအဲ့တော့နောက်ထပ်ဟိုသာပါဘယ်နဲ့၄-၅နှစ်လောက်နေပို့ပြီးတော့ဖွင့်ပြောလာမယ်လို့ထင်တာဒါမှမဟုတ်ကြာအောင်လားသူတွေရဲ့ sense of humor ဘယ်လိုသာပါခီးရပါတော့တွေ့မှာတချို့နေရာကြီးကြတော့ဟိုဟို sense of humor နဲ့ education နဲ့ဟို related ဖြစ်တာအဲ့ဒါတွေသိကြတယ်education ဖြစ်လာဆိုရင်ကျွန်တော်က directly educate လုပ်တာပေါ့ aware တော့ဖြစ်တယ်အမဟုတ်သိကျင်တာသူ့ရဲ့ sense of humor level နဲ့ဒီ education level နဲ့ကအဲ့လိုမျိုးအချိုးချလို့ရတာမရဘူးလားရတယ်လို့ပြောလို့ရတယ်ရတယ်ပြောလို့ education ထက်ကျွန်တော်ပြောတာ brain power လို့ brain power ကျွန်တော်က education လောက်ကြီးတော့မပြောရဘူးတော့လူတွေက education ဆိုတာပညာရည်ချင်းပဲထင်တာဟုတ်မဟုတ်ပါဘူးတကယ်တော့ဟောပါတော့เนาะကိုယ်ရဲ့ creativity ပေါ်မှာအများကြီးဆက် creativity ဆိုတာတွေးနိုင်အောင်ဟုတ်ကဲ့အများကြီးတွေးနိုင်အောင်အဲ့လိုတွေးနိုင်မှာ creativity တခုဘာပဲလုပ်လို့ပေါ့เนาะဟုတ်ကဲ့ခုနပြောရင်တော့အင်းပေါ့ yes ပေါ့ဒီမှာအချိုးကျပါတယ်ပေါ့အချိုးကျကိုကများများတည်ထားမှာများလုပ်ပြနိုင်ပေါ့ဟုတ်ကဲ့ဟုတ်ကဲ့အဲ့ဟိုနောက်ဆုံးကတော့အခုထားတာကဒီ podcast လာပြောရတဲ့အတွေ့အကြုံဘယ်လိုမြင်လဲ podcast လာကြည့်ရတဲ့လာပြောရတဲ့အတွေ့အကြုံကဘယ်လိုမြင်လဲဆိုတော့ဒီလိုပါပဲ AC ပါပဲကျွန်တော်ဒီကို share ခွင့်ရရဆိုလဲအဲ့လိုမျိုးကျွန်တော်တောင်းတော့အဲ့လိုမျိုး interview ပါမလုပ်ဟုတ်ကဲ့အဲ့ကြောင့်ဘုကျေးဇူးရမ်းတင်တယ်ဒါမှလည်းဒီမှာတွေ့ရတာအားလုံးကလူငယ်တွေပဲဆိုတော့ဟုတ်ကဲ့ကျွန်တော်အရန်အားပေးရအခုချိန်လူငယ်တွေကနောက်အခုလာမယ့်ကျွန်တော်ခင်ဗျာကောင်းဖို့ပဲရှိတယ်ပါဘာလို့ကျွန်တော်လုပ်ခဲ့လူငယ်တွေအားလုံးကအကုန်လုံးတော်လာကြတယ်ဘတ်ဆုံးတော်တဲ့လူတွေပဲဟုတ်ကဲ့သူတို့တွေကအဲ့လိုမျိုးအများကြီးကျွန်တော်ရှေ့ဆက်ပြီးကောင်းဖို့တော့ကျွန်တော်မြင်နေတယ်ပါတင်ပါဟုတ်ကဲ့အိုင်ဒီယာဘိုင်းနေပေါ့နော် channel ဘိုင်းကျွန်တော်လည်းတိတ်တော့အဲ့လိုကြီးမပြောချင်ဘူးဟုတ်ဒီ podcast ခုလာပြောရတာကျွန်တော်လည်း contribute တခုလာလုပ်တယ်ပေါ့နော်ဟုတ်ကဲ့ဒါကျွန်တော် contribute တခုလာလုပ်တယ်ဆိုတဲ့သဘောပေါ့ဟုတ်ကဲ့ဟုတ်ကဲ့ကျေးဇူးပါအဲဆိုရင်အခုလည်းဟိုနားထောင်နေတဲ့လူတွေရောဟိုဗာနဲ့ထပ် share ချင်တာရှိတယ်အခုမေးချင်တာတွေကကုံသားဖြစ်သွားပြီစမ်းထပ်စဉ်းစားလို့ရရင်နောက်တစ်ခေါက်ထပ်ပြောကြပါဟုတ်ကဲ့အဲ့တော့ကျွန်တော်ပြောချင်လဲဆိုတော့ဒါပါပဲအဲ့တော့ဟိုโอเคအဲ့တော့ဒါပါပဲအဲ့တော့အားလုံးကျေးဇူးပါ